မိုင်းကိုင်မြို့နယ်မှာတိုက်ပွဲမရှိပေမဲ့ရွက်ကောက်ပွဲမကျင်းပတာက RCSS အဖွဲ့ကမိုင်းကိုင်မြို့နယ်အတွင်းဝင်ပြိုင်မဲ့နိုင်ငံရေးပါတီတချို့နဲ့ပြည်သူတွေကိုချင်းချောက်တာတွေရှိခဲ့တာကြောင့်လို့တပ်မတော်ဘက်ကဆိုပါတယ်။အောင်သူကပြစ်ပို့ထားပါခင်ဗျာ။ညကတော့တပ်မတော်ကဝေယူချုပ်ရဲ့ရှမ်းပြည်နယ်တောင်ပိုင်းမိုင်းကိုင်မြို့နယ်မှာရွက်ကောက်ပွဲမကျင်းပါဘူးလို့ပြည်သူရွက်ကောက်ပွဲကော်မရှင်ကထုတ်ပြန်ထားပြီးတပ်မတော်ဘက်ကလုံခြုံရေးပိုင်းဆိုင်ရာတွေနဲ့ပတ်သက်တာတွေကိုပဲတင်ပြခဲ့တာလို့အော်တိုဘလာ24ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဗမုကျုပ်စော်မင်းထွန်းကပြောဆိုခဲ့တာပါ။မိုင်းကန်မြို့နယ်မှာ RCSS အဖွဲ့ကစစ်တမလာအတွင်းမှာဒေသခံပြည်သူတွေကိုရွက်ကောက်ပွဲမဲဆွယ်ဖို့လာတဲ့ပါတီတွေကိုလက်ခံခြင်းမပြုဖို့ပြောဆိုတာတွေရှိသလိုလက်ဆန်ကျူရောက်ကဒေသခံတွေကိုခေါ်ယူတွေ့ဆုံပြီး TMB ပါတီကိုဝင်ရောက်ရှင်ပြိုင်ခွင့်ပြုမှာမဟုတ်ဘူးလို့ပြောဆိုတာတွေရှိခဲ့တယ်လို့ဗမုကျုပ်စော်မင်းထွန်းကပြောဆိုခဲ့ပါတယ်။နိုင်ငံတော်အစိုးရရဲ့အုပ်ချုပ်ရေးရန်ရောက်လဲထိပါတယ်လွတ်လပ်စွာရွေးကောက်ပွဲကိုလည်းကျွန်တော်တို့ဖြစ်နိုင်မှာမဟုတ်ဘူးဆိုတော့သုံးသပ်ချက်ကျွန်တော်တို့တင်ပြခဲ့ပါဒီဟာတွေဒီကျွန်တော်တို့နမူနာထုတ်ပြတာပဲရှိသေးတယ်။ကြံတဲ့ဟာတွေကျွန်တော်တို့အနေနဲ့ကလှုပ်ဆောင်တဲ့နေရာမှာနံပါတ်1မဟုတ်ပေါ့နံပါတ်1ပြောချင်တာတတ်မတော်သည်နိုင်ငံရေးပါတီမဟုတ်ပါဘူးကျွန်တော်တို့ဝင်ရောက်ရှင်ပြိုင်တဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်တဲ့အဖွဲ့အစည်းလည်းမဟုတ်ပါဘူးဘယ်နိုင်ငံရေးပါတီကိုပါသေးဘယ်နိုင်ငံရေးပါတီကိုနားသေးဆိုတာကျွန်တော်မရှိဘူးကျွန်တော်တို့ရှုမြင်ချက်ဒီလုံခြုံရေးရရှုမြင်ချက်နဲ့ပဲကျွန်တော်ရှုမြင်တာဖြစ်တယ်တမတော်အနေနဲ့2020ပါတီစုံထွေထွေရွေးကောက်ပွဲအတွက်လုံခြုံရေးအရာမဲပေးနိုင်ခြင်းမရှိတဲ့မြို့နယ်39မြို့နယ်ကိုအကြံပြုတင်ပြခဲ့တာဖြစ်ပြီးရွေးကောက်ပွဲကျင်းပမယ်မကျင်းပဘူးဆိုတာကိုဆုံးဖြတ်တာကတက်ဆိုင်ရာအဖွဲ့တွေကသာဆုံးဖြတ်ရတာဖြစ်တယ်လို့ဆိုပါတယ်မိုင်းငယ်မြို့နယ်မှာရွေးကောက်ပွဲမကျင်းပဘူးလို့ပြည်သူ့ရွေးကောက်ပွဲကော်မရှင်ကမထုတ်ပြန်ခင်မှာမိုင်းငယ်မြို့နယ်အတွင်းတအမ်းပလောင်ပါတီအနေနဲ့မဲဆွယ်စည်းရုံးမှုတွေလုပ်တဲ့အခါမှာကန့်သတ်မှုတွေရှိခဲ့ပြီးတချို့တအမ်းရွာတွေကိုဝင်ရောက်ခွင့်မရခဲ့ဘူးလို့အဲ့ဒီပါတီဥက္ကဋ္ဌကပြောဆိုပါတယ်ကျွန်တော်တို့ DMP နေနဲ့ဝင်လိုက်မယ်ဆိုလို့ရှိရင်ဒီတောင်ရွာတွေကဒီကံငွေစတဲ့ပေးဆောင်ရမယ် DMP နေနဲ့နိုင်ခဲ့ရင်မျိုးအားလုံး DNLA အဖွဲ့နဲ့ဝင်ရမယ်အချို့ရောပြတော့လဲအဲ့လိုမဟုတ်ကြားကောင်းအနေနဲ့ SNLD မနိုင်ကြရင် DMB နိုင်ကြရင်အာနေတော့တန်းရွာတွေအိမ်တိုင်းအိမ်တိုင်းလိုလိုဒီ RCSS ဘက်ကနေပါဟိုဟာတိမ်တယောက်ပြန်ပြီးတော့ဟိုဟာဆိုဟာလူတွေပြန်ပြီးတော့ဖြူဆောင်ရမယ်ဆိုတဲ့စိတ်ဆောက်ကြီးကြီးတာပေါ့နော်အဲ့ဒီနေမြမှာစီရေးအခြေအနေတွေအရကန့်တတာစစ်စစ်တာတွေရှိပြီးတအမ်းပါတီကိုရွေချက်ရှိရှိတားမြစ်တာနှောက်ရှက်တာမရှိသလိုရွေးကောက်ပွဲမဖြစ်အောင်လုပ်တာလုံးဝမရှိဘူးလို့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ကဒုတိယဗိုလ်မှူးကြီးအောင်ခေကဒီဝပီကိုပြောဆိုပါတယ်။ရွေးကောက်ပွဲမဖြစ်အောင်လုပ်တာလုံးဝရရချက်မရှိဘူး။အဲ့ဒါကတော့လုံးဝမှားတယ်။အစီအစဉ်ချင်းညာအဲ့ဒီစစ်တမ်းမှုတို့ရဲ့ကုကဲမှုနဲ့စစ်မှုတော့ရှိတယ်။ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS က2020ပါတီစုံထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ကြမဲ့နိုင်ငံရေးပါတီကကိုယ်စားလှယ်လောင်းတွေအနေနဲ့သူတို့ထိချုပ်နေပြီအတွင်းမှာဝင်ရောက်မဲဆွယ်ရင်မြေပြင်စစ်ဒေသမှုတွေနဲ့ဆက်ဆံရေးရုံးတွေကိုကြိုတင်အကြောင်းကြားရမယ်လို့ထုတ်ပြန်ထားပါတယ်။မိုင်းကင်မြို့နယ်ကိုဒဲမေလုံခြုံရေးအခြေအနေအရပြည်တော်စုရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲကျင်းပမှာမဟုတ်ဘူးလို့ထုတ်ပြန်တာကိုပြန်လည်သုံးသပ်ဖို့လိုတယ်လို့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ပြောရေးဆိုဝင်ရှိသူကပြောဆိုပါတယ်။ကျွန်တော်ကဒီကောစီယုံနေပြီဆိုတော့အလုံးအားဆက်ဆက်ဖြစ်နေပြီ။ဒီနေ့မှာကောက်တာနေတာဖြာပြီးပြင်လိုက်တာလေသူပြန်ပြင်မဲ့အခြေအနေရယ်ဆက်ပြင်းတဲ့တောင်ပိုင်းမိုင်းကင်မြို့နယ်မှာရွေးကောက်ပွဲပြန်လဲကျင်းပပေးနိုင်ဖို့အော်တိုဘာလ22ရက်နေ့ကအဲ့ဒီမြို့နယ်ကဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီတွေကပြည်တော်စုရွေးကောက်ပွဲကော်မရှင်စီကိုစာတင်ထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ